ကဘာအောင်ကတော့တင်းတန်းရှိရွေးချယ်မှုရှိတယ်။ကဘာနိုင်ငံမှာ150ကျော်မှာထုတ်လင်းပြတာခဲ့ပြီးဆယ်စုနှစ်ပေါင်းများစွာတွေကကဘာကျော်တင်းတန်းရှိပေါင်းများစွာကိုဝေးထုတ်ပေးခဲ့တဲ့အိုက်ဒေါ်တချင်းစုပြိုင်ပွဲ မြန်မာပြည်ကိုရောက်ရှိလာပါပြီ။မြန်မာအိုက်ဒါတချင်းစုပြိုင်ပွဲကိုတောင်ကြီးမန္တလေးမော်လမြိုင်ပဋိနဲ့ရန်ကုန်စတဲ့မြို့ကြီးငါးမြို့မှာကျင်းပမှာဖြစ်ပြီးအရေးအချင်းပြေဝဆုံးအဆိုရှင်ကိုရှာဖွေဖော်ထုတ်သွားမှာဖြစ်ပါတယ်။မြန်မာအိုက်ဒါတချင်းစုပြိုင်ပွဲရဲ့ပထမအုပ်ဆုံးဝင်းနာဖြစ်လာမယ်သူကိုဆိုလိုအယ်ဘမ်ထုတ်ပေးမဲ့အပြင် ဝေကျက်တိုင်းနယ်စစ်ကိုပါပြီးအက်သွားမှာဖြစ်ပါတယ်။မြန်မာအိုက်ဒေါ်ရဲ့ပထမအုပ်ဆုံးဝင်းနာဖြစ်လာမယ်သူကိုရှာဖွေရပါမယ်။ဒီတာနယ်မှာအောင်မြင်မှုတွေရရှိနေတဲ့တေးသန့်ရှင်သုံးဦးမှာအကောင်းဆုံးရေးချယ်ဟောထုတ်ပေးသွားမှာဖြစ်ပါတယ်။မြန်မာအိုက်ဒေါ်တချင်းစုပြိုင်ပွဲအတွက်ကဲပြတ်ပေးမဲ့ထိုင်တုံးရောက်ကတော့အခုချိန်ထိနာမည်ကြီးတေးသန့်ရှင်မောင်းမြားစွာကိုတည်ဆိုပြ
찬찬. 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 제마 아이디어 ချင်းစုပ်ပြိုင်ပွဲကျင်းပခဲ့တဲ့မြို့ကြီး၅မြို့တွေကမှာပထမအဦးဆုံးအနေနဲ့တောင်ကြီးမြို့ကိုမိတ်ဆက်ပေးကြပါတယ်။ရှမ်းပြည်နယ်တောင်ပိုင်းရဲ့မြို့တော်ဖြစ်တဲ့တောင်ကြီးမြို့ဟာပင်လယ်ရေမျက်နှာပြင်အထက်၄000ခုနဲ့ဆက်နေပြီအမြင့်မှာတည်ရှိပါတယ်။အေးချမ်းလာတဲ့တောင်ကြီးမြို့ရဲ့ရင်ခုန်စိတ်လှုပ်ရှားမှုတွေကတော့ ဒီအနေနဲ့ညီမစာကြောင်းပြပါညီမအိုက်တော်တို့ကိုဆက်ပြီးဖြစ်နေပါဘူး။ဟောကျွန်တော်ပြောပါညီမအိုက်တော်ဝင်ပြန်ဖို့အတွက် ready，就位。你要讲你要去哪里？我讲台北部队，加油！我明天来，再叫表现上呢，细路小耍，消息一线在披露你吧。哇！明啦，明啦，明啦！哈哈哈哈哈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 ！哈哈哈
ဟုတ်တယ်အမကလည်းခုနကအားလုံးမြင်ခဲ့တဲ့အတိုင်းပဲเนาะဟုတ်တယ်အမကလည်းခုနကအားလုံးမြင်ခဲ့တဲ့အတိုင်းပဲเนาะဟုတ်တယ်အမကလည်းခုနကအားလုံးမြင်ခဲ့တဲ့အတိုင်းပဲเนาะဟုတ်တယ်အမကလည်းခုနကအားလုံးမြင်ခဲ့တဲ့အတိုင်းပဲเนาะဟုတ်တယ်အမကလည်းခုနကအားလုံးမြင်ခဲ့တဲ့အတိုင်းပဲเนาะဟုတ်တယ်အမကလည်းခုနကအားလုံးမြင်ခဲ့တဲ့အတိုင်းပဲเนาะဟုတ်တယ်အမကလည်းခုနကအားလုံးမြင်ခဲ့တဲ
ကျွန်တော်ဒီဂီတာကိုတော့ဝါသနာပါတာပါကျွန်တော်ငယ်လေးကနေကဂီတာတီးတယ်ခုနကတန်းလောက်ခင်ရပေါ့ဂီတာတီးရဲ့တချင်းဆိုတယ်အားလည်းချင်းနေပါလေဆိုရင်ကျွန်တော်နတ်မခုံးလာဟီတာရှိတဲ့တောင်ကြီးမှာ
Emma alolo deh. Aloga ni wo, mita ni lobi aloga. Ni mah ido mah, cina suya mah suja siwa. Cina hoi ni mah, tengguai deh tengguai deh. Tapi mah cina opah cina biar deh. Cina takah mah biar hu cina ni mah ido mah, cina mah biar ingin kini cina opah biar wa. Cina opah opah siya mah. Tahu bye. นิงลาบ้างนิงลาบ้างนิงลาบ้างใช่ยี่เล่นเดมเมลี่ที่จะเล่าอีกเดียวไปบ้างอ๋อเดมเมลี่จูจูเบียจูจูได้กีตาร์มีอยู่สิล่ะอ๋อใช่เบียฮักล่ะเพียร์เราไม่จะใช้เน้นที่ไม่ชนะเบียอารูซารูมีอะไรมาอสุรตายะกูตายะอ๋อฮักล่ะเพียร์จนเราใจแค่เช่นอสุรกีตาร์บอดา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 บอ
ရှိပြ တငယ်ချင်းနဲ့တီးတယ်အဲ့လိုဟာတငယ်ချင်းမှာလိုက်ဆက်ရှင်လေးရိုက်ဒီလိုရင်းတီးကြအောင်နော်အဖေကရောအားပေးလားအော်အဖေနဲ့မတွေ့ဖြစ်တာတော့ခကြရပြအော်ဟုတ်လားကွဲနေရကကွဲနေရဩကဲဒါဆိုရင်ဒါဒါတချင်းလေးနဲ့ပြိုင်မလဲအော်ကျွန်တော်နှစ်ပုတ်စင်စားလာရပြတပုတ်ကလေးဖြူရဲ့ငါးရဲ့လက်မင်းငါးရဲ့လက်မင်းဒုတိယတပုတ်ကကျွန်တော်ရေးထားတဲ့လူသားရဲ့မာယာလူသားရဲ့မာယာဒါကိုပိုင်ကျွန်
Okay. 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 อติหนูเรงาจาซงเฉยเมนายเรงานากะตุเมมิงาจาซงเฉยงายินบิกูมิเวลาปีเลบอยู่จาตุงากูทูบีเซงกูมะเตเรงายะกะดุยนีฮาควีโลตีคันเยตัมบูเมมสีทอบู Lunga tini Mila manga, the kapa lega, the wind alpa. Wow, wow. Niha shouni nenga myoni getu nga gu se ye. Byo shun zi u nga ye, bama da zi lu ka ye. Niha nga twa to. Niha nga twa to. Thank you, Ada. Amaru wale ni nero sasu ye. Naya sasu la be. Sasu lai ba. Ta kuna ngabira baza le mok tada le biora wo. So ro, alim yoni baza le mok biora wo. Di bia, lo bia ba la. กูกูก้าวมาเลยตาสุดแทบจะจูจูตาบ้างเนาะเนี่ยเชิญชมพี่เนาะไม่เนี่ยผมไม่รู้ผมส่งไม่เนาะส่งไม่เนาะตาเนาะเอ๊ะยูเอ๊ะเจ้าบ้านเลยนากันแล้วเจ้าแล้วมาแล้วผู้เชี่ยวชาญเนี่ยมาไอดอลสุดพี่เอ๊ะมาไอดอลเนี่ยมาไอดอลจะเชิญสุดเปล่าเว้ยพัฒนาอุดมโกรธนั่นเจ้ากูอยากอยู่บีตู้ป้าเงินรู้เว้ยเอาเมียเนี่ยสุดเชิญเดียวพี่ลาบุเชี่ยแล้วเด็กกูสาบอยู่หลายปีสิเท่าไรเนี่ยขันนะไปเดี๋ยวเล็บเดียวไ
Golden Ticket ကအပြင်းမဆောင်ဆိုင်နေကြတဲ့တခြားပြိုင်မဟုတ်နေအတွက်စိတ်အားတက်ကြပြီးသူတို့လည်း Golden Ticket ရမယ်လို့ယုံကြည်မှုတွေရရှိလာစေပါတယ် Fighting Go မင်္ဂလာပါနာမည်လေးပြောပါဦးကိုဟိုကျွန်တော်နာမည်ကိုမျိုးရန်ကင်းပါကျောင်းနာမည်ကတော့တီဟာစောပါဗျတမိနာမည်နန်ရတနာဆံပါအသက်ဘယ်လောက်ရှိပြီလဲရှင်အသက်25ပါဗျအသက်27ပါဗျအသက်27အကိုကအနည်းပညာဝန်လာပါတယ်ဆိုတော့ကိုယ့်ကိုဘယ်လဲရခိုင်တော့အထူးယုံကြည်ထားလဲအဲ့တော့အပြည့်ပါခင်ဗျဟုတ်ကဲ့ဒါကျွန်တော်ရဲ့ဒုတိယအကြလောက်ချင်ညီမအလုပ်ကြတာတန်နေကြားရတယ်ညီမဆိုးချင်တယ်
Mina pata biro ma chisora go tidu nga ware mi ga lwe bi ba ma yim chi bu mye na me shou pi thare nga ye chikan ne to help da ko twei za yin khwe mi thon na lon da ma dai ya re na tin ni sai tsu twa bon li ya chin naw so tat bi me dai me li do lu nei de a la li ya do a ye ji song che phin ni ya ba be မမမြင်တာလေတချင်းပုံစံကိုစနစ်တကျဖြစ်အောင်ဒါဆိုနိုင်ဖို့အတွက်ကတောင်းမှလိုအပ်ချက်ကလေးရှိနေသေးတယ်เนาะညီမလေးလေးဆိုတာလည်းအကုန်ကောင်းတယ်ဒါပေမဲ့အဲ့တိုင်းမင်းကလေးလွလွနေရလေးကိုတွေ့ရတယ်အဓိကအဲ့ဒါ basic ပဲညီမအဲ့တော့ဒီနှစ်မှာသမီးက ready မဖြစ်သေးဘူးအဲ့တော့ကိုယ့်ရဲ့ဖြေရတော့အမလည်းဒိုင်နီရဲ့အမှတ်ပေးစနစ်နဲ့ရွေးချယ်မှုပုံစံတွေကထင်ထားတာနဲ့ပိုပြီးတင်းကျပ်တယ်ဗျဒီနေ့ခုံမျိုးရံငင်းတော့ no ပါ no ပါပဲတာရင်เนาะအဲ့တော့နောက်နှစ်မှာပြန်ဆုံမယ်အဲ့တော့မမအနေနဲ့တော့ no တယ်ကိုကိုကိုယုံကြည်မှုရှိုံနဲ့မလုံလောက်ပဲတကယ်အရေးချင်းပြေသွားပြီးပရိသတ်တွေကိုပါဆွဲဆောင်ပါလိမ့်မယ်နိုင်တဲ့ပြိုင်ပွဲဝင်များကိုသာရွေးချယ်ဖို့ဆုံးဖြတ်ထားကြပါမယ်ကျေးဇူးတောင်းအောင်ဟုတ်ကဲ့နောက်နှစ်ပြိုင်မယ်โอเคเนาะဟုတ်လားနောက်နှစ်ရှိတယ်မလားရှိတော့တခြားပြိုင်ပွဲဝင်နေနဲ့မတူပဲအသက်20သာရှိသေးတဲ့ Matt Ibrahim ဆိုတော့သူ့ကိုယ်သူယုံကြည်မှုက50ရာခိုင်နှုန်းလောက်ပဲရှိရလို့ပြောပါတယ်သူကလည်းဒိုင်းနေရှိမှအကောင်းဆုံးတည်ဆုံနိုင်ဖို့စိတ်လှုပ်ရှားစွာနဲ့စောင့်ဆိုင်းနေပါတယ်ဟုတ်ပါတယ်မလေးအထဲမှာအကောင်းဆုံးဆိုပြခဲ့။မမင်းနဲ့ဒီမှာအားပေးနေမယ်။မင်္ဂလာပါ။မင်္ဂလာပါရှင်။ကဲ။ညီမလေးနာမည်လေးတစ်ချက်လောက်မိတ်ဆက်ပေးပါဦး။အော်ညီမလေးရဲ့နာမည်အီပရဆိုလို့ခေါ်ပါ။မင်းကဘယ်လိုသချင်းမျိုးစားရဲ့နားထောင်လဲ။သမီးကဟာပေါ့သချင်းမျိုးစားရဲ့ slow rock မျိုးစားရဲ့နားထောင်ပါရှင်။ Okay. ကဲ။အဲ ready ဖြစ်ပြီဆိုဆိုလို့ရပြီ။ဟုတ်။ငါမင်းချစ်ကုန်တယ်လေ Lonely day နာမင်းနာမရှိမှမလိုချိန်မှတော့မင်းဝေကနေတာဝဲရမှာငါမင်းစိတ်ကိုသိပါတယ်အဆောင်ကျင်းနာဟိဆန်လို့နေကြည့်ရမုံများခဲ့တော့ရပြီညီမလေးကျေးဇူးပါ April ဆိုညီမလေးသမီးရဲ့ရင်ထဲမှာခံစားချက်လေးတော့လိုနေသေးတယ်တခြားနေရာမှာတော့မသိဘူးတချင်းဆိုတဲ့နေရာမှာတော့လေခံစားချက်လေးတွေပါပါလေးနဲ့ဆိုရင်တော့ပို့ပြီးတော့ကောင်းမယ်လို့အခုအကြံဉာဏ်ပေးချင်ပါတယ်ဟုတ်ကဲ့အမအနေနဲ့မြင်တာညီမလေးအဲ့တချင်းဆိုတဲ့ခါကျရင်တချင်းဆိုရင်ပြီးရောဆိုတဲ့ဟာမျိုးထက်ဆိုင်မုလေးပို့ထည့်ပြီးဆိုလို့ရှိရင်တချင်းရဲ့အနှစ်သာရပူပေါ်တာပေါ့နော်အဲ့ဒါလေးတော့အမအကြံပေးချင်တာပါဟုတ်ကဲ့အဲ့သမီးရဲ့အသံလေးကိုတော့တို့ကတော့ကြိုက်တယ်နော်အဲ့တော့ဒီလိုအပ်ချက်ကလေးတွေကိုပြင်ပြီးတော့ပြင်နိုင်လိမ့်မယ်လို့လည်းမျှော်လင့်နေပေါ့နော်အဲ့တော့တို့ကတော့ yes ဟုတ်ကဲ့နော်အကူကတော့သမီးကိုလိုအပ်ချက်လေးတွေကိုပြင်ဆင်ချင်ပါတယ်အကူရဲ့အဖြေကတော့ no ဒါဆိုတော့နောက်တစ်ယောက်တော့ရှိသေးတယ်နောက်တစ်ယောက်ရှိသေးတယ်အမကတော့ညီမလေးကိုနောက်ထပ်နောက်ထပ်အခွင့်အရေးတစ်ခုနေနဲ့ yes လို့ပဲပြောတယ်เย้เก๊ะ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 ညီမလေးရဲ့တောက်ပါတယ်ဒီနေ့ကစပြီးတော့ရှောက်လက်နိုင်ပါโอเคเนาะโชว์ได้มั้ยเนาะโอเคโชว์ได้มั้ยเนาะโอเคโอเคญาติมาไอดอลญาติมาไอดอลญาติเปียนวินเงินเนาะว่าส่วนรู้ชินดาวยามะลุเหมือนทางนะบ่ติ๊ดติ๊ดละเว่เหมือนมานะตองจี้မျိုးရဲ့ญาติมาไอดอลปฐมานี่อโซชินยี้เฉ่โบย่าတော့ဆက်လက်ကျင်းပါလေရှိပါတယ်ปฐมาဆုံးญาติมาไอดอลဖြစ်ဖို့မျော်လင့်ချက်အပြည့်နဲ့စောင့်တိုင်းနေကြသူတွေကလည်းအပြည့်မှာစိတ်လှုပ်ရှားလည်းရှိတာပါတယ်ပြိုင်ပွဲဝင်ပေါင်းများစွာဟာမြန်မာအိုင်ဒယ်တချင်းစုံပြိုင်ပွဲကိုအကြောင်းအရာပေါင်းများစွာနဲ့ဝင်ရောက်ရှင်ပြိုင်ကြတာဖြစ်သလိုအသက်28နှစ်ရှိပြီဖြစ်တဲ့ကိုရဲစာနေထွေးရလဲမိသားစုရေကိစ္စနဲ့မိမိတိုင်းမျိုးကိုပြန်လာရင်ဒီပြိုင်ပွဲကြီးမှာဝင်ရောက်ရှင်ပြိုင်ဖြစ်ခဲ့ပါတယ်တဲ့သိနေလို့နော်အားလုံးပဲမမချစ်စင်းလာပါမမမရှိနေလာပါကဲမောင်လေးလာပါကဲပါရှင်ပြန်ရွေးပါကဲနာမည်လေးပြောပါအောင်ရှင်ရဲစာနီထွေးခင်ဗျဩရဲစာနီထွေးမောင်လေးအလုပ်ကောင်ရအောင်ဘာလုပ်လဲတီယိုပီမှာဆောက်လို့ရေး site ထဲမှာလုပ်တယ်ဗျโอเคဒါဆိုမြန်မာပြည်ကိုဘာဖြစ်လို့ဒီ season ဒီရောက်မှတည်တာဗျရောက်လာတာမကြသေးဘူးဟုတ်လားဘယ်လိုအကြောင်းနဲ့ရောက်လာတာလဲအာစေခမ်းပြရင်နဲ့ကျမ်းမာရေးတကူကြောင့်စေခမ်းပြရင်နဲ့ရောက်လာဩအခုကျမရေးရလို့လေကျမရေးကစိတ်ချရတဲ့နေသားတော့ရှိပါဘူးဩဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီဟာအဲဆိုရင်ကိုရဲစာနေထွေးဘာတချင်းနဲ့ဝင်ရောက်ရှင်းပြမလဲကစင်ကလျာတီအိုရီကစင်ကလျာတီအိုရီ ready ဖြစ်ပြီဆိုရင်စဆုပ်လို့ရပါပြီ
Kepadi esun pemali piali tangcek kacinga sabu lo diwat percuma jiri piolu tua kezingiane pila mewuna mengliye mene cita cesonginga sabu lo kebamit percuma jiri piolu tua kezingia ne chima jiwe mu ye myo pa ge shin hon pin ne we ge ya te e de u ye ji si ma a ha song da le da song song da le da a ko ho wa le da ga zin ka le ya bo no so nyam ma ro ga zin ka le ya pong chan le le pi do ro a ma ro le a shi ya tchin ma ro le Mauli, anak jadi di kupit dua lah, jaga dua lah, mana Sony ni, sekarang kahat jaga dua lah tu ye, no? Alu Mauli, alu dia tu ya ada jaga malu, ayi hari tadi tu bawa jaga, no? Malu, dah dah ye, performance ko ayi anda bawa jaga, dah we amat jauh ni. Jangan tu bawa jaga ni, aku muter wala usah, lama, lirik umi ada, zen wen wan tu ko, no? Ayi performance lah tu bawa jaga ni. Ayi le, jangan kahat aku performance ni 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 cai balik yes. Nama ro performance yo cai dia bono. Tapi me tar di so maro ni ni lu dia lu mami ni no. So amal ni ni garo biar biar jual sahaja ni. Macam lu mami biar no. Okay, ha. Nama ni ni garo no lu biar biar sih no. Amal ro chance pelai me. Now tekap yang tui me. No, okay. Ero tau kau ni langgali go. Xiao Lan nai mami no. Hobi no. ตัวซ่าเนาะเดี๋ยวพี่มาเปลี่ยนดีกว่าล่ะสิโอเคครับเอาพี่เนาะเอาพี่เอาพี่คอนแกรทูเลชั่นนะเอาพี่นะโอเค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 โอ
သူတို့တွေကမှမန်နန်းယုံဟိမန်တို့ကလည်းရော့ဂီတာမျိုးဆောင်းအောင်မှစိုက်နေတတ်တဲ့သူပါမင်္ဂလာပါ။မင်္ဂလာပါရှင့်။မင်္ဂလာပါရှင့်။ကိုရီးယားစတိုင်လေးလား။ဟေး။ဒီမလေးနာမည်လေးပြောပါဦးညီမ။နန်ယိုဟိမန်နိုရှက်။ဒီမလေးကဂီတာဗလာတိဝါဒနာပါလေ။ဂီတာသမီးတဲ့တော့အသက်တည်ကြလို့ပဲ။အော်။ဒါသမီးသားလေးလုံးဝါဒနာပါလား။အော်သမီးသားဆိုတော့ဝါဒနာပါရှက်။အခုဒီပွဲအတွက်ဘယ်လိုတချင်းလေးတွေရွေးထား။လီဖြူရဲ့အဝိုင်းအကတ်ခဲမှုညီမလေး ready ဖြစ်ပြီဆိုလို့ရှင်ပြန်လို့ရပြီနော်။Namo lin ting ya gong te ni mi uwa Sa piu ge yi re e ma tu yao si uwa Nga la te sa siya de kure ya Dao pao lo la uwa te ti miya Nga na si u ka lao se to wa နေယုံဟိမန်တို့တယောက်ကိုရန်တက်ကက်ရမရဆိုတာကိုတော့မကြခင်မြင်တွေ့ရတော့မှာပါမြန်မာအိုင်ဒေါ်ကနေပြန်နေကြည့်ပါလေဒိုင်းနီရဲ့စိတ်ဝင်စားမှုကိုရရှိနေတဲ့နေယုံဟိမန်တို့တယောက်ဒိုင်းနီစီကနေကိုရန်တက်ကက်ကိုရယူနိုင်ပါမလားဒါပြီပြီးတော့သဘောပေါက်သွားပြီရှိုးထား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 တကားပြောရဆိုရှိုးထားတာအဲ့တော့ decision ချရမယ့်အချိန်တော့ရောက်လာပြီပေါ့သမီးရေနော်သမီးကအတန်ကောင်းနေဆိုတတ်တယ်ဒါပေမဲ့သမီးရဲ့ယူသွမှုက rock တစ်ခုထဲမှာပဲဖြစ်နေเนาะဟိုဒီသချင်းပြိုင်ပွဲဆိုတဲ့ဥစ္စာ rock မှာပဲနေလို့မရဘူးပုံစံမျိုးမျိုးတွေဆိုတတ်တဲ့အခါကျတော့မှကိုက professional အနေနဲ့အဲ့ဒီအခါကျတော့မှနာမည်ကြီးလာမှပြန်ပြီးရွေးယူပါမှာအဲ့တော့အမအနေနဲ့သမီးငယ်သေးတယ်ဒါကြောင့်မလို့သမီးရတာလေးတွေကိုပြန်ပြီးတော့လှုပ်ဆဲခြင်းသေးတယ်အဲ့တော့သမီး ready မဖြစ်သေးဘူးเนาะသမီးအတွက်ကိုအမကတော့ no လို့ပြောချင်ပါတယ်နော်အကိုရဲ့ဖြေကလည်း
No lo bepa di mana. No di mana ini cecah zabi bau. Cik sebaiknya. Cik di mana? Nau ni lagi apa? ไก่หนอเซ็งหนาเหรอลืมเยอะอย่างนี้ตองจีมิวเอ๋มันนั่งเคลียร์ใช้ลาบีเม่เนี่ยกี่ไม่ยาวเด็กขามารอเนี่ยยาวจี้เอ็นยูดักลียาชีลาบาบีทับีเม่ตองจีมิวเอ๋เปลี่ยนโมวินิอารอยาดีอุลุเชนีบลูเวชินีบาดีเปลี่ยนแทนเนี่ยสวยลงนั่นเนี่ยกูเอ๋เลยยาวลาบุกูสองท้ายนี่จ้าเซบ้า แต่นั่นสิลีนี่ได้ชีวิตสักชั่วเดียวก็ลูกไก่นี่เนี่ยเปลี่ยนวันเวกเวียร์เราเนี่ยมาไอ้ดอมาเวน่าพี่บุชงจีจัดอีพีเนี่ยบ้างท่านนี้สิยานี่กูรันเจ้ากูอยากบอกตัวกูรันกีดาทีวีตู้เย่เอเชียจริงกูทุกพอบแก่ตาต้องมาไปพี่บ้านเลยมาบ้างมาบ้างท่านนั่นไม่ได้เบี้ยบ้างอ๋อจีโน่นั่นไม่เกวียร์ลูกเขาเกวียร์อ๋อจีอาจะโดนเลยกูยงจีมุชิอาจุยานะพี่ใหญ่เมื่อตัวก็พลาดที่กูมันทางดีเลยโน่จีมันจะก็รอ จะน้องมีเนฟีดว่าจะน้องนับตัวอย่างถูกต้องอ๋อกูอาอยากส่งเนาะแต่ว่าจะส่งแต่ฉันจะบอกกูอยู่บิดาอย่างนี้นะอย่างนี้นะบ่มีเราคือดูยิ่งจะลายอ๋อเฟรนชิชารุยอัตมาหน้าชูเพียงอยากให้เสียชีสุนีเดย์เบสัยมาเลยดีมาเลยจำเลย ใครตั้งฉันจะวิ่งเอาไม่อยากให้บินไปไล่ที่ที่แค่นี้ก็รอรอรีเลยส่วนยังมองหน้าพ่อมาพี่นั่นนี่เก่งที่ว่าสาวได้ใจใจมองไล่เส้นอันยอดด้วยนั่นเพื่อนนี่ก็อัดที่ด้วยชีวิตสักแค่อัตตาโอ้จีดูเย่มองได้พอพิวนี่ก็ใส่ด้วย มองในทางเสตีมาโอเคนี่เย่ยาบาบียาบาบีเอโร่มาเลยเบี้ยวจังสิบังเจ้าจังสิบสองเลยอากูเลยเบี้ยวจังสิบสองเก็บมาเชียวละเอ้าเลยเอาชิวเล่นเล่นเด็กเล่นเล่นเด็กเอาไปเนี่ยที่มาสิยายเนี่ยอะไรก็เดี๋ยวนี้เนาะโอเค ถ้าพี่อยากดูจะมาเลยเอาไปนะโอเคโอเคไปเนาะไปเนาะที่มาไอ้เจ้าที่ได้ยังเจอพี่อยู่ตู้เย็นโบเกลอาบารียาพี่อาบอยแต่เขาเลยตู้เย็นพี่จ้าเนี่ยสมบัติพี่ได้ก่อนเลยจ้ะที่มีหน้าอะไรไม่ได้ก่อนเลยจ้ะ กีดาดีบีชงจีมูเบียนเนตที่สูงเชียงใหญ่ก็เลยกวีการ์ดเจ้ากูมาสั่งเลยเชียงใหญ่ก็จะทักให้ไปไหนเนี่ยน้อยปรีดาลูกเป็นตัวตัวดาวิสุทธิ์แต่ตัวนักเรียนหลายคนนอนว่ากูยอมสัวร์กูยืนดูเลยตัวเรามุ่งเว้ยกูวิปียาอะไรด้วยกูเรียนสัวร์อะไรเลยแกงวันนี้อารมณ์ฮะกีดาอายุสามอายุตรงเนี่ยที่สูงเชียงใหญ่ก็จะมาเลยกูดูข่าวมาแล้วรักกีดาอายุสามใจเด็ดโป๊ดแดงดาลีแค่เมื่อไหร่เลยวะ มิงลาวาเช่ช่วยอาจารย์เลยเอ็งจะนิยามอารมณ์กันว่าตาหน้าไม่เบี้ยวเอาเช่แค่วันเดียวแต่เส้นนี้โอเคตาตาอย่างนั้นไปละเอาเดี๋ยวพาตาอย่างนั้นไปละโอ้ต้องโยกอย่าตาตาอย่างนั้นไม่ได้นะโอเคจีซูจ้าเฮ้ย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 เฮ
ကိုယ်တယောက်တည်းဖြစ်ချို့ဘူးလင်ခင်နေတယ်ကြာရင်ယူမဲ့ချလေးရဲ့စဉ်းစားပြီးပြောင်းလာချစ်သူရဲ့ဒါမှန်ဆုံးပဲအလွမ်းလိုဝင်ကပါတဲ့ကိုယ်တယောက်တည်းဖြစ်ချို့ဘူးလင်ခင်နေတယ်ကြာရင်ခပ်ပဲစာနာနေလိုက်ချေရဲ့ခဝင်းကြီးလေးပေါ့နော်ချို့ကလေးကျတော့လေညီလေးရဲ့ပုံစံကိုလေတော့မတွေ့ပဲနဲ့လေဒီခုခုကလွမ်းမိုးထားသလိုပဲဟိုခံစားရတယ်ပေါ့နော်
အဲ့ဒါနဲ့တိုင်မင်လေးမမှန်တာလေးထွက်တွေ့ပါတယ်။ဒါအတွက် ready မဖြစ်သေးဘူးဆိုတဲ့စကားတစ်ခွန်းကိုပဲအမကတော့ပြောနိုင်ပါတယ်နော်။ကျေးဇူးတင်ပါ။ဟုတ်ပါတယ် ready မဖြစ်သေးတဲ့မမကြီးလေးခံဝင်။ဒါဒီနေ့ကိုယ့်ရဲ့ဖြစ်ရတော့ no ပါ။မမကလည်းဒီကနိုးပါပဲနော်။ကျေးဇူးတင်ပါ။ sorry ပါတာရယ် no ပါတာရယ်နော်။နောက်နောက်တစ်ခါပြန်လဲဆောင်ပြေးပြီးရအောင်။ကျေးဇူးတင်ပါတယ်ခံဝင်။လာပါရှင်။လာပါဗျာ။ကဲမောင်လေးနာမည်ပြောပါဦး။ကျွန်တော်နာမည်ကထောင်ဟိမဗျာ။ဟုတ်ကျွန်တော်နာမည်ကမာရီယာနူပါ။ဟုတ်ဇဲကုတ်ကုတ်ပါဗျ။အတက်မလားရှိပါလား။တက်က23။တက်24ရှိပြီဗျ။ကျွန်တော်ဆက်ခုံ။ ready ဖြစ်ပြီဆိုညီလေးဆုံးလို့ရပြီနော်။အဆုံယူနိုင်ခဲ့ပြီ။အမ်ပါကြောင့်ဘလောင်းအမွေနေမလဲ။ငါစုမဲမင်းနာစံပေလာပါပြီတချင်းငယ်ငယ်လေးအချင်းများနဲ့အနံ့များမဝေးပြီးတန်တမ်တီတီငြိမ်ကြမဲ့ရှင်ခွင်ချစီမနှင်းပြတန်အလုံးတွားတဲ့ခါနိုင်မြူတူဒီဝကြွေးများစွာချိန်ချိန်ကအပြန်လဲပေးဆံမုန်တိုင်းများနဲ့ကံကြမလိုက်တရားချိန်မမင်းတွေးကြတဲ့ခါအဲ့အသားငယ်ပါသေးရေနော်နောက်တစ်ခါပေါ့ no ပါတာနော်ဒီနေ့အတွက်ညီလေးရဲ့ဖြေရ no ပါနော်ဟုတ်ကဲ့ sorry ပါတာ no ပေါ့နော်ဟုတ်ကဲ့ဒီပြိုင်ပွဲဝင်တွေကတော့ဒိုင်နီရဲ့ရှေ့မှာတက်နိုင်တဲ့လောက်စူးစမ်းခဲ့ကြပြီမြင်ဒိုင်နီကိုစိတ်ကြိုက်မတွေ့စေခဲ့ပါဘူးဒါပေမဲ့အခုတစ်ခါရှင်ပြိုင်ရမယ်ပြိုင်ပွဲဝင်ခန့်ချော်ချော်ကျွန်တော်တကယ်ရလိုက်မယ်တော့ 100% ယူကြည့်ပါလေဒိုင်နီရဲ့စိတ်ကိုတက်ကြွလန်းဆန်းမှုတွေပေးပြီးသူ့အတွက်ကံကောင်းခြင်းတွေယူဆောင်သွားနိုင်ပါမလားဆိုတာကြည့်လိုက်ကြရအောင်မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ဒါနာမည်လေးပြောပါဦးကျွန်တော်နာမည်ခန့်ကြော်ကြော်ထပ်ပါခင်ဗျာဒါဘယ်အသက်ဘလောက်ရပါလဲကျွန်တော်အသက်18နှစ်ပြ18နှစ်ပြီးတော့မယ်ဗျာ18နှစ်ပါလေငယ်ငယ်လေးရှိနေတာပဲဟုတ်ပြီအဲ့ဆိုဒါအခုတော့ဘာသချင်းလေးနဲ့ပြိုင်ဖို့အစီအစဉ်ထားလဲဆရာ20 disc ဆိုထားလဲကျွန်တော်တုံရတီချစ်သူတုံရတီချစ်သူ300 disc ချစ်သူဆရာတို့ကမိနေရေးတာဟုတ်ကဲ့ဟုတ်ကဲ့ ready ဖြစ်ပြီဆိုရင်အမနားထားမယ်နော်ဆောင်တွင်မိဘလေးပေါ့နှွေတဲ့မိတော်ကိုပဲမိတော်လေးမင်းလေးရဲ့ရင်ထဲမှာအချီရဲ့နှွေပါစေအေးတော့ရက်တောင်လေးပေါ့ကိုပဲမိတော်လေးနှွေမာအေးတော့ရက်တောင်လေးပေါ့နှွေတဲ့အေးအောင်လေးမင်းရဲ့အသိမှာအေးတော့ရက်တောင်ဖြစ်နေမေမိုးဆောင်တွေပြောင်းလေးနှစ်ပေါင်းချပါစေမင်းကလေးနာမအမြဲတမ်းလိုက်နေမယ်မိုးရင်တိကလေးမိုးမှာပေါ်ဆောင်းရင်မိကလေးတောင်းမှာပေါ်နွေရည်မှာရွှေရှင်အေးအောင်ကိုလေးအေးတော့ရတောင်းလေမင်းကလေးနာမအမြဲချတော့ကောင်းတော့ချစ်သူဖြစ်ချင်တော့ကျွန်တော်သူဟာကိုပါပဲကွာသောင်းစင်မခွဲဒီလေးခန့်ကြော်ကြော်ထက်ဒါအတွေ့အကြုံလေးလေနည်းနည်းလုပ်သေးရသလားကိုပါဟန်လေးတော့ရှိပါတယ်ဒါပေမဲ့ငယ်သေးတယ်ဒါတော့လာတဲ့ flow လေးတွေချူပါလေးဒါနည်းနည်းလိလာလေးနည်းနည်းလို့ပဲကိုမြင်နေပေါ့နော်မမလည်းရေလေးပြောသလိုပဲအဲ့လိုပဲမြင်နေတဲ့ဒါကြောင့်လဲဆိုတော့ဒါအနေနဲ့လိလာဖို့အချိန်ရှိသေးတယ်နော်လိုသေးတယ်ဒါကြောင့်မလို့ ready မဖြစ်သေးဘူးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့စိတ်တော့မကောင်းပါဘူးဒါရေနော်ဟုတ်ကဲ့ဒီ season မဟုတ်ရင်လည်းနောက် season ပြန်တွေ့မှာပေါ့ဟုတ်ကဲ့နော်အဲ့တော့အမတို့တိုင်းအားလုံးရဲ့ဆုံးဖြတ်ချက်ကနိုးပါတိုင်းနော်နောက်နှစ်ကျဆုံးမယ်နောက်နှစ်ကျဆုံးဟုတ်ကဲ့ခုတက်မှရှင်ပြိုင်မဲ့ပြိုင်ပွဲဝင်ရတော့ Amazonin ပါ Amazonin ကမြန်မာ idol ကိုတယောက်တည်းလာပြိုင်တာမဟုတ်ဘဲသူနဲ့ဝါသနာတူတငယ်ချင်းတွေနဲ့အတူတူလာပြိုင်တာပါဒါကြောင့် Amazonin တို့တငယ်ချင်းတွေအားလုံးရန်ကုန်ကိုအတူတူသွားခွင့်ရမယ်ဆိုရင်တော့အတိုင်းမသိပျော်ရွှင်ရမှာပါပဲကျွန်တော်နာမည်က Amazonin လို့ခေါ်ပါတယ် Amazonin အသက်ဘယ်လောက်ရှိသွားရလဲ22ဒီနေ့ညီလေး Amazonin ရပါတော့ကိုတို့ဘာချင်းလေးနဲ့ရှင်ပြိုင်မှုစဉ်းစားထားလဲအဲကျွန်တော်နာအရင်းစင်မမင်းရဲ့ပြန်ဆုံမဲ့တနေ့ဟုတ်ပြီโอเคแม่มาชิงโอ้อยากจ้าให้ขันซ้ําหมู่เนี่ยหน้าถอดมั้ยเนาะโลดันโนมิจาไหนล่ะเนี่ยยีโกพอปิยิงสุบุเรสกาฤกูร้องเลยพี่เผาปีพี่เต้ไม่อยากเอาหนึ่งลงหน้ามา
จริงอ๋อสวยอ่ะเอ้ยสวยว่าเปล่าจริงนะแล้วสิก็ไม่บอกมาบอกมาเปียวบ่มาไม่เปียวจริงแล้วว่ะบ่มาไม่เปียวจริงแล้วว่าสวยคุณน่ะร้องอ่ะตามมาตันกาวเนี่ยหาสิบีตาสวยเลยสุดแต่โพชวงสวยแต่ละตีเลยเมียอ่ะตลอดน้าเลยเลยด้วยจังมุลูดาริตีเลยเออแล้วอะไรดีเลยเมียต้องชาดินเลยโอเคอะไรแบบมาเราเปียวเมียอ่ะตลอดน้าเลยเลยด้วยจังสวยจนว่าตู้ ยัสป่ะมาเลยยัสป่ะคือแกเราจะรู้สิเนาะว่าเบี้ยวจะทำชีเราบ้านนี้เนี่ยเนาะเข้าบ้านเลยน่ากันแล้วคุณเชนซาบิโอเอาอีน้อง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 คุณเชน
lu yang sini ni, kalau lu ni lebih jenis ni, macam yang gue tu boleh apa no, ini terdah ni lebih je, tapi cuma juga tu terdah ni. Kurga, I'm sorry ni tengen je, sorta nai suye deh ba. Tujuh hari style ni, saya sanggup demi usi ni deh, sorta nai suyo. Tapi ni ya, cai tu iba. แกมิงลาวาเช่นน้าน้าแม่รีบเยาว์เอาจนทำไมอะสอดท่านนายสูบอะสอดท่านนายสูบอ่าตาเด็กอะเสียชีวิตอะยี่จ้ากะยี่จ้าท้าวเลยอะยี่จ้าท้าวเลยอะยี่จ้าท้าวเลยที่จำไม่ได้ละอ่าที่จ้าคือนั่นสักเช้ายังสั่งงานอะไรสิเหม็นเด็ดตัวตาบ้าบีตาบ้าบีจะรอดหรอ แกด่าสักกูบ้างเชนเลยเนี่ยมารู้กูน่าเชนเปียไม่เลยไปรู้ที่เชนปงจะมีบุรีเนี่ยสูบยามเลยไอ้บีเคเรดีเลยแบบว่ามาสูดว่าไอ้มาส่งโดนแลนด์ที่เชนเลยจะสูดจะมาไปรู้สูดน่าท้องเนาะโอเคก็น้องส่งนู้นสักกา นินทาเกเรล้วแช่งเกมารอไม่เป็นไรแสนอารมณ์ยาวเย็นเชื่อสิ่งใดตัวเชื่องามที่เกลียบูไม่เย็นเชื่อสุดเอ็ดที่เป็นมีอะไรโอ้กูน่าสงอพีไม่เอพยูมีงามเย็นนี่เป็นยาสิ คู่วิ่งจะไปรอน่าจะด้วยอาบุ่มยาบีโม่มาส่งดอลล่าเมื่อไปยืดเชื้อตัวไปจะได้ดูกันอยู่มีเอเลจิโอมาส่งจิ้งบุลันนี่เมื่อว่าตัวเชง มาส่งดอลล่ามาส่งดอลล่าว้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 าส่งแต่กายันหล่อเนาะก็ว่าเราสอดท่านนายสู้ยี่สิบเซชันเนี่ยสักเช้ายาวทาราเรนยี่สิบอากูเอ้ก็แม่เบบี้ก้าวเนี่ยกูจะขาดเอ็ปย้อนอะไรจีมาเลย yes ป่ะ thank you เส้นอะไรนะมันเนาะทาริโก้ กองอีวาเร่กองอีวาเร่อะไรค่ะที่จะพบกล้องออกด้วยเสียงมาเลยนะโอเคมาไอ้ดอกเฮงเลยก็แต่โมกุจูโร่มิวมิวเปล่าวะล่ะมาเนี่ยแต่โมว่ามันยีดูโร่ยีดูเนี่ยแต่ก็ตุ้งยีแต่ไม่ตุ้งยีเนี่ยตุ้งยีดูออฟฟิศเนี่ยเปล่าวะโอเคแล้วแค่เราอยากนะ good choice Taunggyi Myo's Jaja Auditions Patthama Nidwe Luye Chajin Aung Bi Song Nwa Yen Abhi
ဆက်လက်ကြည့်ရမယ်။ဂျာဂျာအော်ဒီရှင်ဒုတိယနေ့မှာဘယ်သူတွေက Golden Ticket ကိုရရှိကြအောင်လဲဆိုတာစောင့်ကြည့်ကြပါအောင်ခင်ဗျာ။နှင်းဝေပင်ဆောင်မှာချမ်းအေးတဲ့တောင်ကြီးမြို့ရဲ့တာယာလှပတဲ့နေ့တည်တခုစပြင်ပါပြီ။ဒီကနေ့ကတော့တောင်ကြီးမြို့ရဲ့ Judges Audition ဒုတိယနေ့ပါ။တောင်ကြီးမြို့မှာမြန်မာ Idol ဖွဲ့ရောက်ရှိနေပါပြီ။ချမ်းလူမျိုးတွေရဲ့မျိုးကြီးတစ်မျိုးတောင်ကြီးမျိုးရဲ့ရွယ်ပုံးသီးတေးတန်ရှင်တွေကိုပေါ်ထုတ်ပေးမယ်မြန်မာ Idol တောင်ကြီးမျိုးကအကောင်းဆုံးအဆိုတော်တွေကိုရေးထုတ်ဖို့ထိုင်သုံးယောက်ကတော့အဆင်သင့်ဖြစ်နေပါပြီ။ဒုတိယနေ့ရဲ့ပြိုင်ပွဲဝင်တွေကလည်းဟိုရင်ရုံးမှာစောင့်ဆိုင်းနေကြပါတယ်။အားလုံးကတော့ဒီကနေ့မှာ Golden Ticket ကိုရယူနိုင်ဖို့ Ready ဖြစ်နေကြပုံပါပဲ။တော်ရရပါမယ်။ဒီကနေ့ရဲ့ပထမဆုံးပြိုင်ပွဲဝင်ကတော့အသက်22နှစ်ဖြစ်တဲ့တန်နိုင်ထုတ်ပါ။တန်နိုင်ထုတ်ကရော Golden Ticket ကိုရယူနိုင်မလားဆိုတာကြည့်လိုက်ကြရအောင်။မင်္ဂလာပါ။မြန်မာနေ့တစ်ချက်လာပြောပြပါ။တန်နိုင်ထုတ်ပါ။တန်နိုင်ထုတ်။ဘယ်လာနိုင်တာလဲ။အောင်ဘန်း။အောင်ဘန်း။အော်ဟုတ်ပြီ။အောင်ဘန်းကနော်။မင်းရဲ့အိမ်မက်ကဘာရော။အိမ်မက်ကအောင်မြင်တဲ့အဆိုတော်ဖြစ်ချင်တာ။အောင်မြင်တဲ့ဆိုတော်ဖြစ်ချင်တာ။โอเคဒီနေ့ကျွန်တော်ရဲ့အစီအစဉ်လေးမှာမေတ္တချင်းနဲ့ဒီလေးတနိုင်ထွတ်ဝင်ပြီးတော့ရှင်းပြပါမယ်။ညီညီခင်စော်ရဲ့စိုးရင်ချစ်စိုးရင်ချစ် ready ဖြစ်ပြီဆိုရင်ကိုလိုတော့နားဆင်ကြည့်မယ်နော်ဆက်လို့ရပါပြီ။ A change in your magone re dare nilly be me male melt up nga အမြဲတမ်းပြုံးထားမယ်။ညူးတဲ့တခြင်းလေးတပုတ်လား performance လေးနဲ့ဆိုပြပါလား။အခုတန်နိုင်ထုတ်ကိုပထမတချင်းပြီးမှဒိုင်နီကတချင်းနောက်တစ်ပုတ်ထပ်ဆူခိုင်းပါတယ်အဖြေပေးဖို့ဝီခွဲရခန့်နေလို့ထင်ပါရဲ့ဒါကတော့သူ့တက်အခွင့်လန်းကောင်းတစ်ခုပါပဲကိုလက်ပါဗျာတပိုင်းလောက်ပဲတပိုင်းလောက်ပဲဟုတ်ရပြီငါငယ်ငယ်တုန်းကအဖေမေမောင်တမမြတိတ်ချလို့ခဏခဏပေးနေတဲ့ရာအချိန်တရွေရောက်တော့Tinaduga adeya lore knak na taung so reja ah bo nalong na daddy swelo to anga belai me along tem chin ta daddy met me ah bo alawi alawi ni ki yo le phwat twa le pyan win la de pyan win wa de pyan thwat wa de a lu ha le hu bo ဝင်လဲထွက်လိုက်ဖြစ်သွားလေတွေ့ရပေါ့နော်။တန်လေးကအရင်ပါတယ်။ဟိုအရင်អော်တဲ့တခြင်းလည်းမရဘူး။မရဘူး။အောက်နှိမ်လို့တဲ့တခြင်းလည်းမရဘူးပေါ့နော်။အဲ့လိုအချိုကလေးတွေနဲ့ပို့ပြီးတော့အဆင်ပြေတဲ့ပုံစံမျိုးရှိရပေါ့။ဒါပေမဲ့အမကြားတော့အကုန်လုံးလည်းတိပါတယ်။ကြားတဲ့လောက်ကတော့ဝဲနေတယ်နော်။အလိုက်ကလေးတွေမှလေသေချာမဝင်ဘူးပေါ့။ practice လေးထပ်လုပ်လိုက်မယ်ဆိုရင်တော့ပို့ပြီးတော့ကောင်းတဲ့အတန်လေးတွေပါပါလေးပို့ရလာမှာပေါ့။အခုကတော့ဟိုအတွေ့အကြုံလည်းများသေးရလို့အမတို့ချင်တယ်။ကိုယ့်ရဲ့ဖြေရတော့ဒီနေ့ညီလေးတန်နိုင်ထုတ်ကို no ပါအမလည်း sorry ပါတားရယ် no ပါတားရယ်နော်အမလည်းစိတ်သားပါလေ no ပဲပြောပြစီနော်အားနားတော့မှပြန်လဲဆုံးပြေလဲနော်ဟုတ်ပြီနော်ပြန်ကြည့်ပါရယ်ဆောင်းလိုက်ပါဗျာโอเคပါဗျာတန်နိုင်ထုတ်ကတော့တချင်းနှစ်ပုတ်စိုးခွင့်ရလိုက်ပြီမဲ့ကံမကောင်းခဲ့ပါဘူးစိတ်မကောင်းပါဘူးတန်နိုင်ထုတ်ရယ်ဘယ်နှပိုင်းကတီးဆူရှင်မြိုင်ခဲ့ကြသူတွေထဲမှာလူအချက်အချို့ကြောင့် Golden Ticket နဲ့လွဲကျော်ခဲ့ရတဲ့သူတွေရှိတာမို့ဒိုင်နီကကြံရှိနေတဲ့ပြိုင်ပွဲဝင်ရှင်ပြိုင်တဲ့အခါမှာအမအရွင်နဲစီဘူး Horin Room ကိုလာရောက်ပြီးအကြံဉာဏ်ပေးကြပါတယ်ဒုတိယပြိုင်ပွဲဝင်တာတော့ ready ဖြစ်နေပါပြီ။ तू ကရော Golden Ticket ကိုရယူနိုင်မှာလား။ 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 Golden Ticket ကိုရယူနိုင်မှာလား။Golden Ticket ကိုရယူနိုင်မှာလား။ Golden Ticket ကိုရယူနိုင်မှာလား။ Golden Ticket ကိုရယူနိုင်မှာလား။Golden Ticket ကိုရယူနိုင်မှာလား။ Golden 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 Ticket ကိုရယူနိုင်မှာလားကဲမောင်လေးအာကာတရဲ့မင်းရဲ့ဖြစ်ချင်တဲ့အိမ်မက်ပေါ့နော်ဟုတ်ပြအဲ့ဒါလေးကိုသိချင်တာကျွန်တော်အောင်မြင်တဲ့ဆိုတော့တရားဖြစ်ချင်ပါတယ်ဗျအောင်မြင်တဲ့ဆိုတော့တရားဖြစ်ချင်ဒီပြိုင်ပွဲလေးတော့အခုဘယ်သချင်းလေးပြင်ဆင်လာလဲသူရဲ့လင်းရမမေးနဲ့အားလေးရင်ဆိုမှာပေါ့ဟုတ်ပြစင်းစင်းဖြစ်ပြီဆိုရင်တော့တို့ရင်နားထောင်လိုက်ကြပါနော်โอเคနေမရှိပင်မရှိသလိုပဲ
You don't look like it. Loma me pian, loma ya nine can. Get who are you? Amaro, the child, the chin, little book, or not on your name, maybe. The buy, love, but if you bought, no, who may now yet, Jamali, the bar, Alizon, never motherly. Go ye mong wa, Kulinda, go a bama, la la, mamma nizzy, gong in sway you. You do some young Macon the dingo, a pound in his own neck, boom in the damn, pure so chin can get at the lee. Mother was so like the Kajada, a mother map by my 99 nets, who nine now go to Rolly go to Yaribono. I don't answer me away white, me at that. A day a chat. A gong long up. Miss who nine net. A chain nigger, a mother. A gay come here, Bono. A mother, a booby dog, me over mother, sold out, who take it. No, dear. The mother of a mother will be by. A who do Lila and do? Why, look at me, ye, me, ye. I'm looking at ye. I was. Call I back, call I back. Ah, it's a ตาตาลีบ่เนาะครับเนี่ยมิวเตมี่อ่ะดีมาเนี่ยดีมาว่ะโอเคมิวเตมี่อ่ะโอเคมาเดี๋ยวมาชิวๆเว้ยเนี่ยมาชิวๆเว้ยโอเคเลยแล้วอะเลแดนป่ะๆโอเคดีบักมาดีบักมาดาวว่าจน้อยอ่ะมามามิงเงเด้เมกูน่ะก็เลยว่าตะนับป่ะว่าตะนับป่ะป่ะจูเลยครับเนี่ยครับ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 คร
Congratulations, Agatha. Agatha, do you have the chin out? Shango Masala, Shimian, we are all ready. Thank you, Rogari Topore, Titan Jimua, Rocky Dow, Neta de Tui, Bobo Yarn. Hurry Rune Mare, Rotta Chintan in it, Rocky Dow, Neta de Majo, Akusala, Shimian, do we all? Rotta Chinin, Tiso Shimian Jama. ดูเยเชียนเมียนฮูเลยอ๋อบลูพิมมาเลยสู้จี้ไล่จ้าโอเคไปดิไปดิโตทอรอคีเดอเมราเมลไลชานิเซลอกาเยมันเดียยูโซราเมยองจีอากูทวาอะตากูเราซีดาราเบมีเยบัวมา Fire and my heat, and I'm feeling in my heartbeat. Oh, go get out on this plane if you can take the heat. Fire, oh, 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 This is Myanmar Idol. Myanmar Idol! Wow! Jangmei le yizhen bolong ting a guzumali meji. Meji a ro jangmei le yizhen bolong ting a tu. Taunggyi miu ma bolong la ganyin. Myanmar Idol ma wenbyan nye dwa la ba. Bolong gan a pin. Ganna pin ne bori bo ma le. Le yizhen kite meji a. Fighting. Fighting. Okay, good luck. Agazama Tujanulo, the chancel Be some more time, right? I got been to me, not a lie. Need some she may will.
ชูเลยอ่าพี่ก็โหอตันลีก็เนเน่ปาเลยญาติมาอตันลีเนเน่ๆนี่กระซ้านี่ดีเลยสุดาแล้วสุดาเลยเนาะอตันปาเลยดูแล้วอมาเมียนเลยตะมี้อตันก้าวเนี่ยปัญญาปาเลยสุดาแล้วสุนี่ยามาชื่อเลยป่ะเนาะだแม้ตลอดยงจิมุชื่อล่ะเว้ยกระดาก็แล้วเตชาปิกกินนี่เลิกไปแล้วตีว่าเลยเนาะญาติมานี่ตะแกชื่อนี่ปาลาเลยตุเอาปาลาเลยชื่อขอไล่ปาลาตรุเอาปาลาเลยชื่อ ดิอะไรดิเอาไปบอลงกันเลยดูเว้ยหอล่ะแต่สิมูดิบ่อ๋อตัวนอกตัวตัวอะไรดิเอาไปแกตะเงินเงินลงได้ตัวบลาดองมาเว้ยอาไปเลยตามันอยู่ใส่ได้ไม่ยาเนี่ยเปลี่ยนเออเอลอเปลี่ยนมั้ยตีหุบตาบ่ตีหุบตาบ่ตบจ๋าเลยตะมี้โหนอกตะคา chance ไปจินลูกมะม่าก็เยสมะม่าเยสเนาะเฮ้าเซมก้าวมาญาติมาเลยเอ็มมาก็เยสป่ะเนาะ อะกูแล้วใส่ไม่ก้าวมาอูบ่าวซอดีตะแก่ไปไปไล่ไหนเนี่ยด้วย sorry เนาะอะกูแล้วนากันแล้วกูโกดมาลีตอนนั้นลูกจ้าบาครับเดี๋ยวมาจ้าเดี๋ยวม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 าเดี๋ยว
မြန်မာ idol တချင်းစုံပြိုင်ပွဲနဲ့ပြန်လည်ကြိုဆိုပါရစေ။မြန်မာ idol တချင်းစုံပြိုင်ပွဲကျင်းပနေတာအခုဆိုရင်ညနေပိုင်းကိုရောက်ရှိလာပါပြီ။ Korean Run နဲ့မှာလည်းပြိုင်ပွဲဝင်တွေစိတ်လှုပ်ရှားစွာစောင့်ဆိုင်းနေကြတယ်ပါ။သူတို့ရှိကပြိုင်ပွဲဝင်တွေကလည်း Golden Ticket တွေတော်တော်များများရယူသွားကြပြီဆိုတော့သူတို့အတွက် Golden Ticket တွေကြံမအောင်လားဆိုတာကိုတွေးနေကြရင်ရှိပြပါလေ။ဒိုင်းတွေအနေနဲ့လည်းတချင်းစုံကောင်းတဲ့ပြိုင်ပွဲဝင်တွေကို Golden Ticket တွေတော်တော်များများပေးပြီးပြီဆိုတော့နောက်ထပ် Golden Ticket တွေပေးဖို့မပေးဖို့ကိုတော်တော်ကိုစဉ်းစားယူရမယ်ထင်ပါတယ်။ပြိုင်ပွဲကတော့တဖြည်းဖြည်းနဲ့စိတ်ဝင်စားစရာကောင်းလာပါပြီ။ကြံနေသေးတဲ့ပြိုင်ပွဲဝင်တွေကရောဘလို့တချင်းမျိုးတွေကိုတီးဆိုပြီး Golden Ticket ကိုရယူနိုင်အောင်လဲဆိုတာကိုကြည့်ကြရအောင်ဗျာ။မင်္ဂလာပါ။မင်္ဂလာပါ။မင်္ဂလာပါရှင်။ Family ဆက်လာပြောပြပါ။ကျွန်တော်နာမည်အကာဆူဟူပါဗျာ။ငိမ့်ဆူဝေပါရှင်။ကျွန်တော်နာမည်မာတီဟန်ဖြစ်ပါတယ်။ရေလျော့ကတက်လား။ကာရောမကတက်ဘူး။ကာရောမကတက်ဘူး။လောက်ပြီဆိုတာကြက်ပြီးစလာ။ Ready ဖြစ်ပြီဆိုရင်စဆက်လို့ရပါပြီ။ကိုတေးနဲ့လေးကိုတေးနဲ့တက်ရှူလိုက်တိုင်းကိုရရှိခဲ့ဘူးဘယ်တော့မှလည်းမမေ့နိုင်ဘူး Oh what a tsubena Yeah Oh oh ငါရှုံးနေမီလားအသေးနှလုံးနဲ့စိတ်တွေကိုဘယ်သူထဲသွားရန်ကုန်နေပူပူနေတီကလေးဆောင်တော့ကျင်နာရင်မှာပြေငါတီကလေးဖြစ်လိုက်ချင်းရပါပြီလေရပါပြီစိတ်မကောင်းစွာဖြစ်နိုးပါမယ်နော်တိုင်သုံးအောင်လုံးရဲ့ဆိုတော့ no ပေါ်တိုင်း no ပါ no ပါတိုင်း sorry ပါအကိုရဲ့ဆုံးဖြတ်ချက်ကလည်းဒီနေ့အတွက်တော့ sorry ပါ no ပါသင်ငယ်များရှိပါသေးတယ်เนาะနောက်လည်လာပြန်အောင်เนาะနောက်ပွဲလေးရှိနေဒီလိုပဲဝင်ရရှင်ပြိတ်သွားမှာပါအရန်ပြိုဖို့ကောင်းပါတယ်သင်ငယ်ချင်းတွေလည်းအများကြီးရတယ်ပေါ့ဒီတစ်ခါပြိုင်ပွဲဝင်ရတော့ထူးကြပါတယ်ငယ်ရွယ်ချောမောလာပါပြီကိုပိုင်ဖက်ရှင်ဆိုင်ဖွင့်ထားတဲ့မိန်းကလေးတူပါအရာတော့ထင်ဆိုင်လုပ်ငန်းလုပ်တယ်ညီမအောင်ဖေးနဲ့မေဖွင့်မိထားပါဗောနော်ကျန်တဲ့မောင်နှမတွေကလည်းသူတို့လုံးနဲ့သူတို့ရှိနေပြီဖိနေမိနေပတ်မှုမှုရဲ့ကြောင့်ပဲဒီရွယ်ထိပဲရောက်လာခဲ့ရပါဘူးကျွန်တော်ဆိုင်မလဲဆိုတာပဲဆိုင်မလဲအဲ့လိုမျိုးဖွင့်ပြီးတော့ earphone နဲ့လဲဆိုတဲ့အတိုင်းလို့လဲဆိုတဲ့အိမ်မှာဆိုလဲဒီလိုပဲ runner test ဆိုတဲ့အခန်းထဲမှာအရင်နဲ့ earphone လေးတက်ပြီးဆိုတဲ့တယောက်လဲဆိုတဲ့ TV ကြည့်ပြီးတော့လဲ channel off ဆိုရဲအဲ့လိုပေါ့လေကောင်းပြန်တော့ဒီတော့ okay သူကရောထိုင်းနေစီက Golden Ticket ကိုရယူနိုင်မလားဆိုတာကိုကြည့်လိုက်ကြရအောင်။ညီမလေးမင်္ဂလာပါ။မင်္ဂလာပါရှင့်။မင်္ဂလာပါ။မင်္ဂလာပါရှင့်။နာမည်လေးတစ်ချက်တော့ပြောပေးပါဦးခင်ဗျာ။စုစုထွေးလို့ခေါ်ပါရရှင့်။သမီးရဲ့အိမ်မက်ကပါလဲ
ตะมี้มาลูอัดตาลิโอเปียวมั้ยโอเคบาเลยสรุปตะมี้ก็ไอ้โกซูตัวได้กี้เดมาตะมี้ဝင်အောင်ซูနိုင်ဖို့ตะมี้มาลูอัดနေပြီတယ်โอเคဒီစစ်စင်တိုင်းနေနေတော့ကိုယ့်ရဲ့ဖြေကတော့လို့ပါအင်းအမားတော့ဒီကာလာလေးကိုတိုက်တဲ့အတွက်ကြောင့်အမားတော့ yes ပေါ့စစ်တမားလေးပါတမီးလိုအပ်တာပြင်စရာရှိသေးတယ်အမားတော့ no ตั้งกาลาเล่ก็ไม่ซู้อ่ะซะไอ้เนี่ยนี้เว้ยอ่อนน่ะเว้ยออนไลน์เนี่ยだแม้ไอ้กี้ชูอ่ะเปียงทัวร์น่ะเล่ตะคู่เว้ยออนน่ะก็ออนไลน์จ้องหลอเอ้าดีสิทธิ์ตะเก้เบสิกผิดนี่แหละอืมอะคู่ส่วนตองจี้มุ่ยไอ้อตันสิซิมุ่ยก็เลยปี้ส่งหมู่นี้กัดลาบาบิชื่อมาเลยโกเรนติเก็ตเดี๋ยวอยู่ตั้วไหนเนี่ยเปลี่ยนม้วนဝင်อี้ตั่วเลยตลอดๆม้าနေပါบิยินดีตลอดๆครับจ้ะสิรอเปลี่ยนม้วนဝင်นี่ก็เ
ပြိုင်ပွဲဝင်ရတော့ blessing ပါအသက်19နှစ်ပဲရှိသေးတဲ့ blessing အတွက်တော့နောက်ဆုံးအခွင့်အရေးပါပဲဒီနောက်ဆုံးအခွင့်အရေးကိုအရယူနိုင်ပါမလားလို့စိတ်လှုပ်ရှားနေတဲ့ blessing တယောက်ထိုင်နေရှိမှအကောင်းဆုံးရှင်ပြိုင်နိုင်မှလားဆိုတာကြည့်လိုက်ကြရအောင်ခင်ဗျာဂီတနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်တမီးဖျားเจ้ามาတော့ဝင်နှစ်တန်းကလေးစပြီးတော့တချင်းတွေဆိုဖြစ်တယ်ဟုတ်ကမကြောက်နဲ့လုံးဝမကြောက်နဲ့เนาะ confident ရှိရှိနဲ့ဆိုပါ fighting okay မင်္ဂလာပါညီမလေးမင်္ဂလာပါရှင်မင်္ဂလာပါညီမလေးမင်္ဂလာပါညီမလေးနာမည်နဲ့မိတ်ဆက်ပေးပါဦးဟုတ်ကဲ့တမီးနာမည် blessing ဖြစ်ပါလား blessing blessing မင်္ဂလာရှိရဲ့နာမည်လေးပဲเนาะဖီဖီမီမီတော့ဘာလုပ်လဲဖီမီမီကဓမ္မဆရာလုပ်တယ်ရှင်ဩဓမ္မဆရာတပြည့်ချင်းစုကောင်းပါဗောဟုတ်ကဲ့ဖီအသက်ဘယ်လောက်ရှိပြီလဲ18နှစ်ရှင်18နှစ်ဩငယ်ငယ်လေးပဲရှိသေးတယ်ဟုတ်ကဲ့ဓမ္မသိချင်တာဗောနော်ညီမလေးကတကယ်လို့ဒီညီမ idol မှာစုရခဲ့မယ်ဆိုရင်အိတ်စုဘယ်လိုအသုံးချโอเคไอ้สู่อันตะมี้ดิพยาจ้องสอดในเนี่ยมาต้องชะมาโอเคโอเคยังก้าวมาเลยญาตินี่เนาะ ready ขึ้นไปสู่ซะสู่เลยยาไปโหรายจงมาตีเมกูรายมาปายเนเตยตีจะมียานายบูลูบัวหาอคูงวยบาเปฉิงจงมาเล่มตีเรตะฉิงจิงมารอด้วยเมအသေးချာဖြေရရှိတာအသင်ဖြစ်စေခြင်းနဲ့ကျေးဇူးတော့ရပါပြီဘာမှပြောစရာမရှိညီမလေးအတန်လေးအရင်ကောင်းပါတယ်နော်ဟုတ်ကဲ့ကျေးဇူးပဲရှင်ဆိုလဲဆိုတတ်တယ်တမီးဘလို့ decision time အောင်မဆင်းရစပြီးတော့ဆုံးဖြတ်ပါလိမ့်မယ်နော်ဟုတ်ကဲ့အမကတော့လေညီမလေးရဲ့အတန်ကာလာလေးလဲလှတယ်ငိမ့်လဲငိမ့်တယ်ပေါ့နော်ဒီတိုက်ရွယ်လေးနဲ့ဆိုတော့အမကတော့အေးအားနဲ့ကြလေတခုပဲပြင်မယ်ဆိုရင်တော့ yes လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပဲရှင်ရှင်ရှင်ပြောရင်ဟိုစိတ်ပိုင်းဆိုင်ရာနဲ့เนาะဆုံးဖြတ်လိုက်တဲ့အခါကျတော့အမကတော့ no ဟုတ်ကဲ့ no no ဘီဝါဘီ yes no ဆိုတော့ညီမလေးမခွေးတခုပဲအကိုပဲရှိတော့တယ်เนาะစူးစမ်းဖို့အချိန်လေးအများကြီးရှိပါသေးတယ်ဟုတ်ကဲ့ဒါပေမဲ့ကိုကတော့စိတ်မကောင်းဘာဖြစ်လို့လဲဆိုတော့အကိုကညီမလေးကို
လို့တကက်ပဲပေးလိုက်ရတယ်ဆိုတော့လေစိတ်မကောင်းရှင်ရှင်ဟုတ်တယ်တကက်ပဲပေးလိုက်မှာဆိုစိတ်မကောင်းဘူးလို့ဒီတကက်ပဲပေးမှာသမီးအားကြောင့်အခုမြင်မှန်းမှာအခုမြင်မှန်းကြိုက်တော့အနာကလည်းတော့စပြီးတော့တော့ပါဆိုလဲတောင်းနှမ်းလိုက်ပါဒီပါလေးနော်โอเคโอเคโอเคအဲ့ဒီ demo လေးတွေ၊ diamond လေးတွေတည်ထားမယ်เนาะ electric ကိုရေးဆက်ပြရအောင်။ဟုတ်ပြီဟုတ်ပြီဟုတ်ပြီ။နော်သမီး။အမေကသမီးကိုအများကြီး support လုပ်တဲ့အတွက်ကြောင့်မလို့သမီးကအများကြီး competitive ရှိတယ်။သမီးမှာခွင့်ရည်အများကြီးရှိတယ်เนาะ။နော်အဲ့တော့သမီးအဲ့ဒါလေးကိုသတိထားပြီးတော့သမီးအဲ့ဒါလေးကိုစူးစမ်းပြီးပြင်ဆင်မယ်เนาะ။ Okay ။နောက်တစ်စက်မှတွေ့မယ်เนาะသမီးနော်။ Okay နော်။ Congratulations ။ငါစိတ်မကောင်းဘူးတော့ဒီတကက်ပဲပြေးလိုက်တယ်။စိတ်မကောင်းဘူးတော့။ We are so blessing for you. Okay နော်။ကောင်းကောင်းကြိုးစားမယ်เนาะ။မချမ်းချမ်းရေးนี่บ่าวจ้ะกระเจ๊ะมาตองจี้မျိုးရဲ့နောက်ဆုံး golden ticket ကိုအရယူနိုင်ခဲ့တဲ့ blessing ရေ congratulations ပါကဲအခုဆိုရင်တော့တောင်ကြီးမျိုးမှာကျင်းပပြုလုပ်နေတဲ့တန်စစ်စေးမှုကလည်းအောင်မြင်စွာနဲ့ပြီးဆုံးခဲ့ပါပြီဘောပါဘောပါတောင်ကြီးမြို့ကနေ Golden Ticket ရရှိသူ16ဦးပေါ်ထွက်ခဲ့ပါတယ်မြန်မာအိုက်တောဒီ16ယောက်ကတော့ရန်ကုန်မြို့မှာကျင်းပပြုလုပ်မဲ့အတန်စစ်စဲမှုများကိုဆက်လက်ကြော်ဖြတ်ရအောင်ပါမြန်မာအိုက်တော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 ဒီစမြန်မာအိုက်တောမြန်မာအိုက်တောနောက်တစ်ပတ်မှာတော့မန္တလေးမြို့မှာကျင်းပပြုလုပ်မဲ့မြန်မာအိုက်တောတချင်းစုံပြိုင်ပွဲရဲ့တန်စစ်စဲမှုများကိုကြည့်ရှုရမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြပါဦးခင်ဗျာ